ပစ္စုပန်ဖြစ်စေအတိတ်ကိုလည်းမရောက်စေနဲ့အနာဂတ်ကိုလည်းမရောက်စေနဲ့ပစ္စုပန်ဖြစ်စေခန္ဓာလေးပေါ်မှာစိုက်ပြီးတော့ရှုနေရတယ်မှတ်နေရတယ်ပစ္စုပန်ဖြစ်စေခန္ဓာမှာစိတ်ကလေးမကြောက်ခဲ့ဘူးဆိုရင်အတိတ်ကိုအာရုံညွတ်နေတယ်ဆိုရင်လည်းလုံးနေပြီးတော့ကာလတွေဆိုရင်လည်းမျက်စိကမြင်ခဲ့ပေါင်းများပြီးမှတ်ခဲ့ပေါင်းများပြီးနားကလည်းကြားခဲ့ပေါင်းများပြီးမှတ်ခဲ့ပေါင်းများပြီးအဲ့ဒီအတိတ်ရဲ့အာရုံတွေဟာမိမိအတွက်အိဋ္ဌာယုံနဲ့ဖြစ်ကောင်းဖြစ်နိုင်တယ်အနိဋ္ဌာယုံနဲ့ဖြစ်ကောင်းဖြစ်နိုင်တယ်အိဋ္ဌာယုံဆိုတာတာယာတာလို့ဆိုပါတယ်အနိဋ္ဌာယုံဆိုတာနှလုံးမှာတာယာပွေသောမနစ်သက်ပွေသောအာယုံကိုခေါ်ပါတယ်အဲ့ဒီအာယုံတွေကိုကြာရောက်သွားမယ်ဆိုရင်အိဋ္ဌာယုံကိုတာယာပွေနှစ်သက်ပွေဆွမ်းနှံပွေမေမောပွေစာလို့ပြောတော့အိဋ္ဌာကာဏာမနာပါပိယရူပကာမကုလူပတန်ဟိတာရဇနိယဣဋ္ဌာနိတ္တပွဲသောသဘောရှိပါပေကုန်၏ကာဏာနိတ္တပွဲသောသဘောရှိပါပေကုန်၏ပိယရူပါချင်းပွဲသောသဘောလည်းရှိပါပေကုန်၏နိတ္တပွဲသောသဘောခံမဲပွဲသောသဘောချစ်ပွဲသောသဘောရဇနိယမမောပွဲသောသဘောလည်းရှိပါပေကုန်၏အဲ့လိုနဲ့မောပွဲရတာယာပွဲရလေးကိုအိဋ္ဌာယုံလို့ခေါ်တယ်။အဲ့လိုအိဋ္ဌာယုံများဖြစ်ပြန်ရင်လည်းပဲလောဘလို့တဏှာလို့ရာဂလို့မဖြစ်သွားနိုင်ဘူးလား။မဖြစ်ပါဘူး။လောဘလို့တဏှာလို့ရာဂလို့အဲ့ဒါတွေဖြစ်သွားရင်ကိလေသာဖြစ်သွားဘူးလား။မဖြစ်ပါဘူး။ကိလေသာဆိုရဲနဲ့ကုသိုလ်လားအကုသိုလ်လား။ရောက်သွားတယ်ရသွားတယ်เนาะဘာကုသုအကုဘာကုသုလဲဆိုတော့မနောကဖြစ်တဲ့ကံတော့မနောကဘာကံလဲမနောကအကုသုမနောကဖြစ်သွားတယ်เนาะကောင်းပြီအနာကမရောက်သေးတဲ့နှစ်ပြန်တစ်ပတ်တည်းအာယုံညို့ပြီးတော့သွားပြန်လည်းပဲသူကတော့စိတ်ကူးကိုမရောက်သေးတဲ့ကာလတွေကိုစိတ်ကူးတာအဲ့ဒီစိတ်ကူးတွေကမိမိရဲ့အလိုကြမေတ္တာမှုတွေတာယာမှုတွေပြည့်စုံမှုတွေလိုချင်မှုတွေတမ်းမြတ်မှုတွေနဲ့စိတ်ကူးရင်လည်းလောဘဖြစ်သွားဘူးလားဖြစ်ပါပါဘုရားလောဘဖြစ်တယ်သူတစ်ပါးတည်းကိုနှိမ့်ဆက်ကလေးဉာဏ်စေသမှုနှိမ့်ဆက်ကမှဘယ်လိုပြောမှန်းဘယ်လိုဆုံးမှန်းဘယ်လိုဆိုရင်လည်းပဲဝိဟိတဝိတ္တေဖြစ်တဲ့အတွက်ကြောင့်ဒေါသဆိုတာမဖြစ်သွားဘူးလားလောဘဆိုတာလည်းကိလေသာပဲဒေါသဆိုတာလည်းကိလေသာပဲအေးမာနထောင်ထားတယ်ဆိုတာလည်းကိလေသာပဲຢາກဖြစ်သွားတယ်ဆိုတာလည်းကိလေသာပဲဒါတော့အနာဂတ်ကိုအာရုံညွတ်လိုက်ပြန်တော့လည်းပဲကိလေသာပဲမဖြစ်သွားဘူးလားဖြစ်ပါပါဘုရားကိလေသာတွေဖြစ်တယ်ဆိုတော့ကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဘုရားအကုသိုလ်ဖြစ်သွားတယ်အဲ့တော့အတိတ်ကိုအာယုံညွှန်ရင်လည်းအကုသိုလ်ဖြစ်တတ်တယ်အနာဂတ်ကိုအာယုံညွှန်ရင်လည်းပဲအကုသိုလ်တွေဖြစ်စေတတ်တယ်ဘာကြောင့်အကုသိုလ်လဲဆိုတော့ကိလေသာတွေဝင်လို့ဘာတွေဝင်လို့လဲကိလေသာတွေဝင်လို့အဲ့တော့ဖြစ်စေခန္ဓာလေးပေါ်မှာရှုနေခြင်းဒီစဉ်းစားွက်တွေးတော်ွက်ကြံစည်ွက်ဖြစ်ချိန်ရရလားမရပါဘူးခင်ဗျာအေးပစ္စုပန်တဲ့ထားနိုင်ရင်အကုသိုလ်ကိလေသာဆိုတဲ့အကုသိုလ်တရားတွေကိလေသာတရားတွေဖြစ်ခွင့်မရဘူးဖြစ်တော့ကြကိလေသာငြိမ့်နေတယ်ဆိုရင်တော့မမှန်နေဘူးလားမှန်ပါပါဘုရားကိလေသာတတ်နေတယ်ဆိုရင်တော့ပြောရင်တော့မမှန်နေဘူးလားမှန်ပါပါဘုရားဒီຢາກလောဘဒဏမာနစသောကိလေသာတရားတွေကိုမပေါ်အောင်လုပ်နေကြတယ်အထုတ်နေကြတယ်တခုတည်းတော့ပစ္စုပန်တဲ့ဆိုင်ပြီးတော့ထားနိုင်ခဲ့ရဲ့ဟုတ်ရဲ့လား
အဲ့တော့ကိလေသာကိုတတ်နေကြကိလေသာကိုငြိမ့်နေကြတယ်ကိလေသာမိတော့ခြေလေးကိုငြိမ့်နေကြတယ်ဆိုရင်ပိစ္ဆုပ္ပတ္တဲ့လေးမှာထားယောဂီတို့ကိုယ်တိုင်အာမထုတ်ကြဘူးလားအာထုတ်တကပိစ္ဆုပ္ပတ္တမှာတဲ့တဲ့မထားဘူးလားပိစ္ဆုပ္ပတ္တမှာဖြစ်စဲလေးပေါ်မှာထိစဲတိစဲပေါ့နော်အဲ့ဒီပေါ်မှာလေးအာယုရောက်နေရဲ့အိမ်ကိုယ်ကိုဆက်ရောက်ပေးရလားမြုပ်ကိုဆက်ရောက်သေးရလားမသိပါဘူးခင်ဗျာတောတွေတောင်တွေကိုဆက်ရောက်သေးရလားမသိပါဘူးခင်ဗျာချမ်းစီစိတ်ကူးဖို့ကိုတွေးကြည့်ရသေးရလားမသိပါဘူးခင်ဗျာဘယ်လိုဆိုရပိစ္ဆုပ္ပန်မှာထားခြင်းကြောင့်ကိလေသာမိတော့တွေလည်းပဲလို့ပြီးတော့ကိလေသာနယ်ပယ်ကလွတ်နေတာပေါ့ဟဲ့လားမသိပါဘူးခင်ဗျာကောင်းပြီပိစ္ဆုပ္ပန်မှာတဲ့တဲ့ထားနိုင်တဲ့အတွက်ကြောင့်ဖြစ်စေခန္ဓာတို့ပေါ်မှာအရှိပေါ်မှာအတိလိုက်ပြီးတော့ကြည့်နေတော့အေးအခုထိတယ်ဆိုတာမနေ့ကထိတဲ့ရုပ်ဟုတ်ရလားမဟုတ်ပါဘူးခင်ဗျာမနေ့ကထိတဲ့ဝါယောကောဟုတ်ရလားမဟုတ်ပါဘူးခင်ဗျာဒီနေ့ကတလားကလေးဆိုတာကိုပြောလို့ရသေးရလားမဟုတ်ပါဘူးခင်ဗျာအခုရှုသွင်းတဲ့လေးဟာအခုဝါယောအခုလေးပေါ့အခုရုပ်ပေါ့ဟုတ်ရလားမဟုတ်ပါဘူးခင်ဗျာအဲ့တော့အခုထိတာပေါ့မနေ့ကထိတာဒီနေ့ကထိတာနဲ့တူနိုင်ပါမလားအဲ့တော့မနေ့တနေ့ကဖြစ်တဲ့ဘာရောနေရောဟုတ်သေးရလားမဟုတ်ပါဘူးခင်ဗျအခုတည်းတော့အခုရုပ်အခုရှိရုပ်ကိုအခုကြည့်တာပေါ့ဟုတ်ရလားမှန်ပါဘူးခင်ဗျတိမှုကြောင့်တည်တယ်ဆိုတော့တည်တဲ့နန္တရားလည်းပဲမနေ့ကတနေ့ကဆိုတော့တည်တဲ့နန္တရားဟုတ်သေးရလားမဟုတ်ပါဘူးခင်ဗျအခုတည်တယ်အခုထိလို့အခုတည်တယ်ဟုတ်ရလားမှန်ပါဘူးအဲ့တော့တည်တဲ့စိတ်ကလေးဖြစ်တာသည်အခုပစ္စုပန်ဖြစ်တဲ့စိတ်ကလေးရှုနေပြီဖြစ်သောကြောင့်ပစ္စုပန်နန္တရားပစ္စုပန်ခန္ဓာကိုမသိတော့ဘူးလားမသိပါဘူးခင်ဗျာအေးပစ္စုပန်ခန္ဓာကိုစိုက်ပြီးတော့ဖြစ်စင်းလေးကိုကြည့်ရှုနေရတာနေဒီမှာတဲ့တည်းမှာတမာရီတွေရန်တံလာတဲ့အခါကျတော့အတ္တမလန်နေပါလိတိတ်ပြီးတော့သွားတယ်အဲ့ဒီရှုမှတ်တဲ့ဥပမာနဲ့ပြောမယ်ဆိုရင်လုံကျုံတဲ့မန်လုံးအိမ်ကြီးတစ်ခုပေါ့မိုးတွေကလည်းရွာလိုက်တာလေတွေကလည်းတိုက်လိုက်တာလုံးကျုံတဲ့မှာလို့အိမ်ထဲမှာနေရတယ်။မိုးဘောက်ကမိမိခန္ဓာကိုယ်ကိုတိုးပါသေးရဲ့လားတိုးပါပါခင်ဗျာ။လေဘူးလေးလေးကျန်းနေတော့မိမိခန္ဓာကိုယ်လာတိုးရဲ့လားတိုးပါပါခင်ဗျာ။တဝောဝောတတိတိဆိုတဲ့မိုးကြိုးတွေပြစ်တဲ့အတန်နေတော့မိမိခန္ဓာကိုယ်ကိုလာတိုးရဲ့လားတိုးပါပါခင်ဗျာ။ဒါကြောင့်လဲဆိုအိမ်လုံးတာဘူးနော်။ဘာလုံးတာလဲအိမ်လုံးတာဒီတရားအထုတ်တဲ့ပုဂ္ဂိုလ်လည်းပဲမိမိရဲ့ရှုမှတ်တဲ့နေရာလေးပေါ်မှာတည်လို့သဘောလေးပေါ်မှာတက်ရောက်လို့တမာတိတိဖြစ်သွားပြီဆိုရင်ကြာတိဝိညာဉ်နဲ့ခန္ဓာဖြစ်ခဲ့မှရှိဘူးမြန်တိဆိုတဲ့မျက်စိကတော့ပိတ်ထားတယ်ထားနားဟာပိတ်ပြီးသားဖြစ်သွားတယ်တရားနဲ့ပြောမယ်ဆိုရင်ဓာရ6ပါးမရှိဘူးလားဓာရ6ပါးမှာတဲ့ဒီမှာမနောနဲ့ဓမ္မယုံတိုက်ဆိုင်တဲ့နေရာလေးမှာလည်းပဲကြံတိစိတ်ဆိုတာမရှိဘူးလားမရှိပါဘူးခင်ဗျာအဲ့ဒီကြံတိစိတ်လည်းမဖြစ်တော့ဘူးအဲ့တော့မြန်တိစိတ်လည်းမဖြစ်သလိုကြာတိစိတ်လည်းမဖြစ်ဘူးရှုတိစိတ်လည်းမဖြစ်ဘူးမွေးတဲ့အနေနဲ့ပေါ့နော်အဲ့ဒီစိတ်တွေအကုန်လုံးချုပ်ပြီးတော့ထိတိဆိုတဲ့သဘောလေးကိုပဲသွားတွေ့မယ်နော်ဘယ်လိုတွေ့မှာလဲထိတိထိတာလေးလည်းသဘောလေးပဲရှိတယ်တိတာလည်းပဲသဘောလေးပဲရှိတယ်အဲ့ဒီဟာအထေတရားမရှိဘူးသဘောလေးကိုသွားတွေ့မယ်နော်အဲ့လိုသဘောလေးတွေ့တဲ့အချိန်မှာကြာတိစိတ်တွေချုံဘာသာမှမကြတော့ဘူးအဲ့တော့တကားလုံသွားတော့ပေါ့ခုနကမန္လုံအိမ်ထဲမှာနေရောက်သွားသလိုအလွန်ကောင်းမွန်တဲ့စိစသေချာစာဆောက်လုပ်ထားတဲ့အိမ်တောင်တဲ့ရောက်သွားတော့မိုးဘလောက်ရွာရင်ရွာမိုးသံတောင်ကြတော့ဘူးကိုဟာနဲ့ကိုစကားပြောကိုဟာနဲ့ကိုအဲတီဗီကြည့်ကြည့်ကိုလို့ကိုလို့ပြီးတော့ချမ်းချမ်းသာသာနဲ့နေတယ်လို့ပဲတဲ့တမာတိကိုပြည့်စုံလို့မိမိဒီနေရာရောက်သွားပြီဆိုရင်ဘာသာမှမကြတော့ဘေးအာယုံမှမရောက်တော့အဲ့တော့ဘေကုံမစိတ်လည်းမပြတ်နဲ့လို့ငြိမ်သက်ပြီးတော့အဲ့ဒါဖြစ်သွားတယ်နော်ဒါတရားအထုတ်တဲ့ပုဂ္ဂိုလ်များတရားအထုတ်လို့ရောက်သွားတဲ့ပုဂ္ဂိုလ်များတွေ့ကောင်းတွေ့ပါမယ်နော်ဒါအရှိတရားတွေကိုပြောပြတာအဲဒါကြောင့်အေးကြံစီမှုတွေ့တော်မှုတွေလည်းမဖြစ်တော့ဘူးဆိုကြတဲ့နဲ့တရံကအားဖြင့်ဝိခာဝနာအားဖြင့်မိမိဒီကိလေသာဆိုတဲ့တရားတွေကိုအာဟုတုတရားတွေကို
ငြိမ့်တည်နေတယ်ငြိမ့်တနေတယ်ဖြစ်သွားဘူးလားဖြစ်ပါပါဘုရားဣလေသာတွေကိုငြိမ့်တနေတာနော်မှန်ပါဘုရားတရင်ကအဖြစ်ဝိခာမနာအဖြစ်တရင်ကဆိုတာအခုကိုတက်ရောက်အခုပေါ့နော်ဒီသမာဓိကထူထောင်တော့ဝိခာမနာပါအဖြစ်ပေါ့နော်ဝိခာမနာပါအဖြစ်ငြိမ့်ပြီးတော့နေတော့ဣလေသာမိတော့ငြိမ့်တယ်ဆိုတာတခြားမဟုတ်ဘူးအပင်မိငြိမ့်တာပါပဲပါမိငိမ့်တာလဲအပယ်မီးမငိမ့်ဘူးဆိုတာလောဘတွေဒေါသတွေမောဟတွေဖြစ်တာအပယ်မီးပေါ့ဟုတ်ရဲ့လားမရဲမီးပေါ့တခါတို့နော်အဲ့တော့မရဲမီးဆိုတာလောဘမီးဒေါသမီးမောဟမီးပေါ့အဲ့ဒီကနေလည်းဒီမှာမီးကကူးဆက်ပြီးတော့မရဲအုံးမှာမီးတွေကကိုယ့်အတွက်ကိုရှိုးမြတ်ဖို့လောင်မြတ်ဖို့တူအောင်လို့ဖြစ်နေရတာဟုတ်ရဲ့လားအကြောင်းကြောင့်အကျိုးကိုအဲ့တော့အကြောင်းခံတဲ့အတိုင်းအကျိုးတရားတွေရတာပဲမဟုတ်လားအကြောင်းကပရိစ္ဆာအကျိုးကသမုပ္ပါဟုတ်လားအကြောင်းနဲ့အကျိုးဆက်ဆက်တာကြည့်တဲ့ပဲလူပေါ်ရတယ်ဆိုတာလည်းပါတယ်လေအကြောင်းနဲ့အကျိုးပဲအကြောင်းခံတဲ့လူအကျိုးဖြစ်တယ်လူခန္ဓာရတာဟုတ်လားကောင်းပြီတဲ့ငရဲကြတယ်ဆိုတာကအကြောင်းပြုတဲ့အတွက်ကြောင့်အကျိုးဆိုတဲ့ခံစားမှုရတာပဲမဟုတ်လားနတ်ပြည်ရောက်တာလည်းပဲမိမိနတ်ရောက်ကြောင်းအကြောင်းကနေရှိလို့အကျိုးဖြစ်နတ်ဘုံရောက်သွားတာမဟုတ်လား။ကောင်းပြီတရားထုတ်တယ်တရားထုတ်တယ်ဆိုတော့ကိလေသာမိတွေကိုငြိမ့်တနေပြီဖြစ်တော့ကြောင့်အကြောင်းတွေကိုကောင်းအောင်လုပ်နေကြဘူးလား။အကြောင်းကောင်းအောင်လုပ်နေတာနော်။ဒီနေ့ဆိုရင်မိငြိမ့်နေတာဗာမိလဲဆိုရင်ကိလေသာမိတွေငြိမ့်နေ။ဗာမိတွေငြိမ့်တယ်လေ။ကိလေသာမိကိလေသာမီးတွေငြိမ်သွားတဲ့အတွက်ကြောင့်ကိလေသာမီးကအကြောင်းငြိမ်သွားပြီဆိုတော့အကျိုးဆိုတဲ့မရဲမီးကငြိမ်သွားဘူးလားငြိမ်သွားပါဘူး။အပေဒုက္ခကမသိမ်းသွားဘူးလားငြိမ်သွားပါဘူး။ဟောတရားအထုတ်တယ်ဆိုတာဧသန္တရာကလည်းလို့အောင်လဲဟုတ်တယ်။အပေသန္တရာကထမြအောင်လဲလို့တာဟုတ်တယ်။ဒုက္ခသိမ်းတဲ့အလုံးလို့တာလည်းဟုတ်တယ်။ဒီလိုမှတ်ရမှာနော်။ဟောဤတဲ့အခုဒီလိုအထုတ်ကြတဲ့အခါဒီလိုကြင့်ကြံတဲ့အခါမှာတချို့တော့လည်းပဲဝိရိယကောင်းတဲ့ပုဂ္ဂိုလ်လည်းပဲရှိကောင်းရှိမှာပေါ့ဝိရိယနဲ့တဲ့ပုဂ္ဂိုလ်လည်းရှိကောင်းရှိမှာပေါ့တူနဲ့တယောက်နဲ့ကတော့တူနိုင်ပါ့မလားမတူနိုင်ဘူးတဲ့အဲ့တော့ခုဥပမာလေးနဲ့ပြောမယ်ဆိုရင်ဝေပုံလတောင်ဆိုတာရှိတယ်ပါဠိလိုတော့ဝေပုံလမြန်မာလိုပြောမယ်ဆိုရင်ယရနာမျိုးစုံတို့ပြည့်စုံတဲ့တောင်ဘူးတော့ရေတွေလည်းရှိတယ်၊ငွေတွေလည်းရှိတယ်၊ပလဲပရမများတွေလည်းရှိတယ်၊စိတ်ရင်းလည်းရှိတယ်၊မျှတွေလည်းရှိတယ်။အဲ့ဒါမှတောင်ထိပ်မှာတော့အကောင်းဆုံးဆိုတဲ့မနောမနေမယပရမစိတ်သွားတိုင်းကိုပါလိုရာဆန္ဒပြည့်တဲ့ပရမကြီးရှိတယ်။အနေနဲ့ရရကလည်းလာပြီးတော့ဒီဝေပုံလတောင်မှာတော့ယရနာမျိုးစုံတွေရှိတယ်လို့တရင်စကားကြီးပြန့်နှံ့တော့အနေနဲ့အရရကအရလေးမျက်နှာအရရှင်းမျက်နှာကလာကြတယ်နော်လာကြတဲ့အခါကျတော့ခကြီးကလည်းပြင်းပန်းဦးကလည်းနွားထုတ်တဲ့ငါလာကြတဲ့အခါကျတော့ပြင်းပြင်းပန်းပန်းလာကြအေးတချို့တို့လည်းပဲခီးပန်းလာတဲ့အခါခြေတော့ပြူးပူးရောင်ရောင်ဖြစ်ကောင်းဖြစ်မှာပေါ့လမ်းမလျှောက်နိုင်တဲ့အခါတောင်ကြီးလောက်ပဲရောက်ပြီးတော့တောင်ကြီးကနေပြီးတော့ဩဒီလောက်ကြီးမြင့်နေတောင်ငါမတက်တော့ဘူးလမ်းကြီးလာခဲ့ရတယ်လည်းပဲနည်းရဲ့ဘယ်နှလားပင်နဲ့နေရှိပြီလာခဲ့တာရှေ့ဆက်ပြီးတော့ဒီတောင်ကြီးကိုတက်ရငါသေးုံပဲရှိမှာပဲဆိုပြီးတော့တောင်ကြီးခြေရဲမှာပဲနေစိုင်းရည်လေးထွက်တဲ့ရည်လေးကိုတောက်အဲ့ဒီစိုင်းရည်ထွက်တဲ့ရည်လေးကိုတောက်အဲ့ဒီမှာရှိတဲ့ကြောက်ခဲတုံးလေးကိုကြည့်အာအိမ်ပြန်သွားရင်တော့ရေတံလေးသွေးဖို့ကောင်းလိုက်တာဓာတ်သွေးကြောက်သွေးရင်ကောင်းလိုက်တာဓာတ်လေးယူသွားရင်တော့အဲ့အတွက်တက်တာရလူလာတာပြန်လာတာအချင်းနည်းမဖြစ်ဘူးဆိုပြီးတော့အချို့သောပုဂ္ဂိုလ်တို့သည်လည်းပဲဝေပုံကတောင်းချေရဲ့၌ရေလေးတောက်ပန်းလေးဖြည်းပြီးတော့တစ်ပင်ကြီးမှနားပြီးတော့ဆန်းရေလေးတောက်ပြီးတော့ဓာတိကြောင့်လေးထမ်းပြီးတော့ပြန်တဲ့နော်အချို့သောပုဂ္ဂိုလ်တို့လည်းပဲအေးဒီလောက်လာခဲ့ပြီးမှတော့တက်မယ်ခက်ခက်ခဲခဲပဲဖြစ်ခြင်းဖြစ်ပါစေဆိုပြီးတော့တောင်းတဲ့ကုန်းယုံတဲ့ကောင်းရောက်တက်တဲ့အခါကျတော့ရွှေတွေတွေ့တယ်ရွှေတုံးရှင်ခွဲတွေတွေ့တယ်ငွေတုံးငွေခွဲတွေတွေ့တယ်ရ
ချွေတော့ချွေခဲတွေကိုလည်းပဲမိမိသည်မိမိနိုင်တော့ယူရဲပါတော့ယူသွားကြချုပ်သောပုဂ္ဂိုလ်တို့သည်လည်းပဲချွေတော့ချွေခဲကိုတွေ့တော့လည်းပဲမိမိကလက်မပါခဲ့တဲ့အတွက်ကြောင့်ခြေထောက်နဲ့လာခဲ့တဲ့လက်မပါလက်မပါတဲ့အခါကျတော့ချွေကိုတွေ့တော့လည်းပဲအေးငါအတွက်ဘာမှသုံးစရာဘာမှယူစရာဘာမှလက်ကကိုင်းစရာမရှိဘူးဆိုတော့အဲ့ဒီရှိတော့ရှိခဲ့တယ်ကိုမြင်တော့လည်းပဲဘာမှမပါတော့ပဲနဲ့မောပန်းပြီးတော့တောင်တဝက်နောက်ပဲလက်ပြန်သွားတယ်နော်ချုပ်သောပုဂ္ဂိုလ်တွေကြတော့လည်းပဲတောင်တဝက်ခရီးတွေတဲ့ပြီးတော့ယရနာမျိုးစုံတွေတဲ့ပြီးတော့ရွှေတွေယူတယ်ငွေတွေယူတယ်ပလဲပလဲမြကြောက်တာစိတ်လေးညံ့ယူတယ်ချုပ်သောပုဂ္ဂိုလ်တွေဒီလည်းပဲတဝက်တံပဲတော်ပြီကွယ်တလောက်ကြီးစောက်တာတလောက်ကြီးပြန်မှန်းတာခရီးကတလောက်ဆင်းငါတော့စားလောက်ပြီးအိမ်ပြန်သွားရင်တော့ကြီးပွားလောက်ပြီးဒီပရမညာတလုံးတည်းနဲ့ဘုရားသိမ့်ပေါင်းများစွာတဏ္ဏငါဘုရားတသက်တာစားလို့မကုန်ဘူးဆိုပြီးတော့အဲ့ဒါလေးနဲ့ပဲလက်ပြန်ပြီးတော့သွားတယ်နော်ချုပ်သောပုဂ္ဂိုလ်ကြတော့မဖြစ်ဘူးစိတ်သွားတိုင်းကိုပါလူရဆန္ဒပြည့်စုံတဲ့မနှောမယပရမညာတော့မရအောင်ဒီမှာပဲဆိုပြီးတောင်းပေါ်တဲပြီးတော့တောင်းထိတ်ကြီးကိုရအောင်ခက်ခက်ခဲခဲဘလောက်ပြန်ပင်ပန်းပန်းဘယ်လိုပဲဖြစ်သစေတော့အာဒီပရမညာမရရင်ဒီမနောမယပရမညာကြီးစိတ်ဆန္ဒပြည့်ပြည့်စုံတဲ့ပရမညာကြီးမရရင်ပြန်လို့သိခြင်းသိဆိုပြီးတဲပြီးတော့အဲ့ဒီမနောမယပရမညာကြီးကိုရရပြီဆိုရင်ပဲပရမညာကြီးကိုကင်ပြီးတော့အောက်ကိုဆင်းစရာမလိုတော့ဘူးအဲ့ဒီပရမညာကိုလက်နဲ့ကင်ပြီးတော့ငါကောင်းဝင်နဲ့ပြန်မယ်ဆိုရင်ပရမညာကြီးကိုကင်တဲ့အတွက်ကြောင့်ကောင်းဝင်ကနေလို့မိမိလူရခင်းကိုသွားနိုင်တယ်မိမိစိတ်ထန်တိုင်းဘုံမိမ့်မှကြီးဖြစ်ချင်တယ်ဆိုရင်မနှောမယပရမညာကြီးကနေလေစိတ်ခိုင်းလိုက်တာဖြစ်စေတည်းဆိုရင်တခါတည်းပြည့်ပြည့်စုံစုံဘုံမိမ့်မှကြီးဖြစ်တယ်အဲ့ဒါလို့ခဲဝဲဘောဇင်းတွေကိုစားလို့တယ်ဆိုရင်ချက်ချင်းမိမိဆန္ဒအလျောက်ပြည့်စုံတယ်စိတ်ထန်တိုင်းအကုန်လုံးပြည့်စုံတဲ့အတွက်ကြောင့်မနှောမယပရမညာရသွားတဲ့ပုဂ္ဂိုလ်ဒီသူအတွက်ချမ်းသာရမရတော့ဘူးလားချမ်းသာပါဘူးခင်ဗျာစားမှုတက်ကောမပြည့်စုံတော့ဘူးလားပြည့်စုံပါဘူးခင်ဗျာသွားမှုလာမှုတက်ကောသူ့အတွက်မပြည့်စုံတော့ဘူးလားပြည့်စုံပါဘူးခင်ဗျာနေမှုတက်ကောသူ့ကိုသူ့မှာပူပင်စရာရှိသေးရဲ့လားရှိပါဘူးခင်ဗျာချမ်းသာရေးတက်ကောပူပင်စရာရှိသေးရဲ့လားရှိပါဘူးခင်ဗျာဘာမှပူပင်စရာကြောင်းကြစရာသူ့အတွက်မှာဘာမှမရှိတော့ဘူးနော်เออไอ้นี่โหลบาเว่เด้มโนมยปรมญาจียะทอดจะได้ปกปู่นี่จ้ะတော့งาพยายีตาตนามายောက်ลาจะก่อนတော့เวนยะตัตตวะดิหางาพยายีอสงมาโหไล่น่ะจิ่นจันพี่တော့มโนมยปรมญายะทอดตโลอริยะอภิกขุสัดยောက်พี่တော့ตันตระทุกข์ก็ล้นหยอดพี่တော့ตั้วจะไปในนิพพานก็สั่นทอดจะไปเลยพยาอุปมาพี่ล่ะห่วยล่ะကျိုးကျိုးသောပုဂ္ဂိုလ်တို့သည်လည်းပဲဒါနကုသိုလ်လေးနဲ့သီလကုသိုလ်လေးနဲ့ဘာဝနာကုသိုလ်လေးနဲ့ငါတော့တသက်တာစားမကုန်တော့ပါဘူးလူချမ်းသာကြီးတို့ဆက်ကြောင်းလေးမင်းကြီးတို့ဖြစ်နိုင်ပါပြီမန္တမင်းကြီးတို့ဖြစ်နိုင်ပါပြီတရားမင်းကြီးတို့ဖြစ်နိုင်ပါပြီ ਨੇ အဲ့ဒါလေးကိုရောက်ရင်းပြီးတော့မှယူပြီးတော့တောင်တဝက်ကနေပြီးယရနာတို့ယူပြီးတော့ပြန်သွားကြတာတဲ့ဟုတ်ရဲ့လားအကျိုးသောပုဂ္ဂိုလ်တွေကြတော့လည်းပဲမိမိမှာလက်မပါလာတဲ့အတွက်ကြောင့်ယရနာတွေညင်းတော့လည်းပဲယူမသွားနိုင်ပါဘူးလားယူနိုင်ပါဘူးအေးလက်ဆိုတာတရားမဟုတ်ဘူးတတ်တာပဲဘာလဲလဲတရားတရားမရှိသောပုဂ္ဂိုလ်များဒီကတော့အေးသူများတွေအရိယာဖြစ်တယ်ဘယ်မှာတော့တတ်တော်လေးကျွမ်းကြံလို့တဲ့ဘယ်မှာတော့ယဟန္တာပို့လို့တဲ့အဲဒါတွေကတရားနဲ့စကားတွေတော့မကြရဘူးလားမကြရပါဘူးခင်ဗျာသောအရိယာသရကောင်းကြီးတွေရှိနေကြတဲ့မြန်မာနိုင်ငံမှာနေကြတာတချို့သရတရားမရှိကြတဲ့အတွက်ကြောင့်အဲ့လိုလောကုတ္တရာချမ်းသာကိုရဖို့အားထုတ်တဲ့ပုဂ္ဂိုလ်များရှိကြလားရှိပါဘူး။အေးဘာကြောင့်လဲဆိုရင်တရားတရားသိလို့လက်မပါတဲ့အတွက်ကြောင့်ယရနာတွေ့တော့လည်းပဲကြားတော့လည်းပဲမြင်တော့လည်းပဲရလိုက်ကြရလားမရကြဘူးတဲ့။အေးတချို့သောပုဂ္ဂိုလ်တို့ဒီလည်းပဲတောင်းချင်ရင်လောက်အပန်းပြေးနာနေပြီးတော့မှကြောက်ခဲလေးဓာတိကြောက်ခဲလေးရည်သွားတယ်လို့ပါပဲတဲ့တဘွားတဏ္ဍစာလေးပဲဟုတ်လားအဲ့ဒါလောကကြီးဥပမာပေးတာဟုတ်လားဒါတော့မြတ်စွာဘုရားပေးတဲ့ဥပမာပါပဲဒါကြောင့်မိမိသည်တရားအားထုတ်တဲ့ပုဂ္ဂိုလ်တို့တွင်မိမိသ
တိမနောမယပရမညာနဲ့တူတော့အရိယခန္ဓာအရိယတို့သိရတဲ့တရားသူကိုသစ္စာ၄ပါးကိုသိပြီးတော့ကြောင်းကျိုးဆက်ဆက်ဖြစ်ပွားတဲ့လောကသဘာဝကြီးကိုသိဖို့အရေးမကြီးဘူးလားသိပါပါဘုရားမြင်ဖို့အရေးမကြီးဘူးလားသိပါပါဘုရားအဲ့တော့ဝရိယဆိုင်ဘာလို့ရမလဲဝရိယဆိုင်တတိကောင်းကောင်းထားဟုတ်လားသမာဓိဖြစ်အောင်တူထောင်ဟုတ်လားသမာဓိတွေဖြစ်လာခဲ့မယ်ဆိုရင်တည်ကြည်ငြိမ်တဲ့သမာဓိတွေဖြစ်တဲ့အတွက်ကြောင့်နိဗ္ဗာန်တရား၅ပါးတည်ကဲတရင်ကဝိက္ခမနာပါအပြင်ကိလေသာတွေကငြိမ့်ပြီးတော့သွားတယ်နော်တရင်ကကိလေသာတွေငြိမ့်ရကနေပြီးတော့သမုတ်စေတပါအပိပိုင်လောကုတ္တရာမြတ်ကပယ်သသောတော့အပိပိုင်တန္တရာဒုက္ခကတော့၎င်းเอออเปทุกข์ก็ตลอดล้มเหมี่ยวไปแล้วตั้วล่ะเอล้มเหมี่ยวไปแล้วตั้วอ๋อยะคุติเบญเลยมิมิโกไดกิเลสงิ้งตัดแต่อลุลงนี่แหละบาลงนี่ล่ะแหละกิเลสงิ้งตัดเออถ้าจะกิเลสงิ้งตัดลาลาไปแล้วตะตันตระลงมาป้องนาแต่กิเลสก็มิมิน้ํามายันนี่ล่ะเปโลยันแล้วมาตะแลเอမြတ်တန်ပါတော်တော်နာနေပြီပြင်လိုက်ပြင်လိုက်လာပြောသလိုပဲစိတ်ထဲမှာမနေနိုင်တော့ဘူးအဲ့တော့ငါတန်ပါနာပြီမှတ်ယူလိုက်တယ်ဆရာတော်ကပြောတာငါလို့မဆွဲရဘူးလေသူသဘောသူသူသဘောသူမှတ်သေးတယ်နောက်တော့မဖြစ်ပါဘူးဘုကဒိဋ္ဌိကလာပြောတာကိလေသာကဟုတ်လားအေးပြင်လိုက်ပြင်လိုက်ဘာဖြစ်တလဲကွယ်ဒီခါတလေပြင်နာဘူးဟုတ်တမာတိကျင့်နိုင်သေးရလားကျင့်နိုင်ပါဘူးခင်ဗျဆွဲမလျှော့လိုက်ဘူးလားလျှော့ပါဘူးခင်ဗျဆွဲလဲလျှော့လိုက်တယ်ဝိရိယကောမလျှော့လိုက်ဘူးလားလျှော့ပါဘူးခင်ဗျဝိရိယလို့တရားအားလို့ရော့သွားတာနဲ့ဟိုမှာဒိဋ္ဌိကဝင်တာပဲဟုတ်ရလားတရားဝိရိယတင်းတာနဲ့ဒိဋ္ဌိကကပ်ခွင့်မရှိဘူးနော်အဲ့ဒါသူကလာလာပြောတယ်အဲ့ဒါကိုဟုတ်မှာပြီးတော့သူကနဲ့သူမြင်ပြီးတော့ဒီဥစ္စာငါနာတယ်ဝေဒနာငါမကတ်တော့ဘူးလားငါကတ်တယ်ဆိုတော့နဲ့ဒိဋ္ဌိဖြစ်သွားဘူးလားတက္ကာယဒိဋ္ဌိဖြစ်သွားတယ်နော်အဲ့ဒိဋ္ဌိကလာပြောတယ်ငါနာတယ်အဲ့တော့ငါမနာဘူးငါနာတယ်ငါမနာဘူးဒီလိုပဲဖြစ်နေတယ်ဟုတ်လားအဲ့တော့အကျိတ်နဲ့ဟိုဘက်ဒီဘက်တွေဆွဲနေကြတာပေါ့ဣလိတာကတခဲဟုတ်လားဒီဘက်ကသမာဓိဒိဋ္ဌိသမာသင်္ကပ္ပဆိုတဲ့ပညာကတခဲဟုတ်လားဝိဇ္ဇာဘကတဖဲအဝိဇ္ဇာဘကတဖဲဘုဘက်တိဘက်တိအနိုင်တိုက်နေကြဟုတ်လားအဲ့တော့အနိုင်တိုက်တာကိုကိုကအရှုံးပေးသွားရင်တော့ကိလေသာဘကအနိုင်ညာသွားမှာပေါ့ဟုတ်ရလားသူတော်ကောင်းသူတော်ကောင်းတို့ရဲ့ဒီကျင့်စဉ်တရားမှာဘောဓိပက္ခယ38ပါးလို့ရှိတယ်အရေးပြက်ပေါ့လေအဲ့တော့ဘောဓိပက္ခယ38ပါးမှာပထမကနုပ္ပါနံအဘုဒ္ဒလနာနုပ္ပါဒာယဝါယမောအနုပ္ပါနံအဘုဒ္ဒလနာအနုပ္ပါဒာယဝါယမောဥပ္ပါနံအဘုဒ္ဒလနာအနုပ္ပါဒာယဝါယမောအနုပ္ပါနံမဖြစ်သေးသောအဘုဒ္ဒလနာအဘုဒ္ဓတရားတို့ကိုအနုပ္ပါဒာယဝါယမောမဖြစ်ပေါ်အောင်အထုတ်ခြင်းသည်လေလုံနာကျုပ်ကိုအထုတ်ခြင်းသည်လေတပါဩပါနနာဖြစ်ပေါ်ပြီးခဲ့သောအဘုဒ္ဒလနာအဘုဒ္ဓတရားတို့ကိုအနုပါနနာမဖြစ်ပေါ်လုံလောက်ချူကိုအာထုတ်ခြင်းသည်တပါမဖြစ်သေးတဲ့အဘုဒ္ဓတွေကိုမဖြစ်အောင်တဲ့ဖြစ်ခဲ့သောအဘုဒ္ဓတရားတွေကိုလည်းနောက်တတပါမတိုးပွားလာအောင်သမပဋ္ဌာန်တရား၄ပါးမှာနှစ်ပါးပေါ့နော်ဒါကအဘုဒ္ဓဘက်ကအနုပါနနာကုသလနာဥပါဒာယဝါယမောဥပါဒနာဥပါနနာကုသလနာပိယောဘာဝယဝါယမောအနုပါနနာမဖြစ်သေးသောကုသလနာကုသောတရားတို့ကိုဥပါဒာယဝါယမောဖြစ်ပေါ်လုံးမှကျုပ်ကိုအထုတ်ခြင်းဒီ၎င်းဥပါနနာဖြစ်ပေါ်ပြီးခဲ့သောကုသလနာကုသောတရားတို့ကိုလည်းပဲဘေယောဘာဝယဝါယမောလုံစွာကြီးွားဖြုံဖြူတုတ်တဲ့မြပြစိန်သောငါ၎င်းဝါယမောအာထုံချင်းဒီဟောတိဖြစ်ပါ၏သမပဋ္ဌာန်တရား၄ပါးမှာ
ကောင်းမီမိမိအထုတ်တဲ့ပုဂ္ဂိုလ်မှာသမပဋ္ဌာန်တရား၄ပါးနဲ့အညီခုနကဥပမာပေးသလိုပေါ့ပစ္စုပန်ဖြစ်စေခန္ဓာပုံမှာစိုက်ပြီးတော့ထိတယ်သိတယ်ထိတယ်ဆိုတဲ့ယုတ်တရားလေးလည်းပဲယခုထိယခုပြည့်ချုပ်သွားပြီးသိတယ်ဆိုတဲ့ယခုထိမှုကြောင့်သိမှုဆိုတဲ့အနာတရားလေးလည်းပဲယခုဖြစ်ယခုပြည့်ချုပ်သွားပြီးထိသိထိတာကယုတ်တရားသိတာကအနာတရားအစုံလိုက်စုံလိုက်တော့ယုတ်နံတရားတို့သည်ဖြစ်ပြီးတော့ပြဲသွားကြကုန်ပြီဖြစ်တာဒီလည်းပဲဇာတိလို့ခေါ်သည်ပြဲသွားတာလည်းမရဏလို့ခေါ်သည်ဇာတိမရဏတဘောဆိုတာလေးဟာဘာမှမပြောပါလားဘူးအခုဖြစ်ပြီးတော့အခုပြဲသွားတဲ့ဇာတိမရဏတက်နေတဲ့တဘောကိုခဏိကမရဏအခုဖြစ်အခုပြဲနေတဲ့အခုမွေးအခုသေးယခုမွေးယခုသိနေတဲ့ဓမ္မအစဉ်ကိုမြင်ပြီအဲ့လိုယခုမွေးယခုသိသွားတဲ့ဘဝအစဉ်ဓမ္မအစဉ်ကြီးတီကအဘယ်မှလည်းခဲမဲမွေရာရှိပါအနိအဘယ်မှလည်းဆွဲလန်းစရာရှိပါအနိအဘယ်မှလည်းခုံမဲစရာရှိပါအနိအဘယ်မှလည်းတွဲတာစရာရှိပါအနိအခုမွေးအခုသိအခုဖြစ်အခုပြည့်အခုပေါ်အခုချုပ်ဓမ္မတို့ရဲ့သဘောလေးကိုညာနဲ့သက်ဝဲနေသည့်ဖြစ်သောထိုယောဂီပုဂ္ဂိုလ်သည်ကယုံနာဓမ္မတို့သည်ယခုမွေးယခုဖြစ်ယခုဖြစ်ယခုပြည့်ယခုဇာတိဖြစ်ယခုမရဏယမွေသေးမွေသေးဥပဖြစ်တဲ့ဘယ်ငါပြက်တဲ့အဖြစ်နဲ့အပြည့်ဂျာကာလာလေးကိုထီခေါ်တဲ့ทีဆိုတာလဲပြောယုံမြပဲရှိတယ်ဘယ်ဟာမှไก่ပြเสียမရှိဘယ်ဟာမှဆွဲเสียမရှိဘယ်ဟာမှตัดแม่เสียမရှိจีဘယ်ဟာမှส่งแม่เสียမရှိจีဘယ်ဟာမှခက်တဲเสียမရှိจีဘယ်ဟာမှอัตตะဆိုတဲ့ငါဟာလို့ပြောเสียမရှိနိုင်จีဘယ်ဟာဆိုတာช้ําตาကြီးပဲလို့ငါช้ําตาကြီးလို့လဲမှယူเสียမရနိုင်จีအဲ့လိုညာထဲမှာမြင်သွားတော့ညီးငွေသွားတယ်အဲ့ဒီအဖြစ်ပြည့်ကြီးကိုမြင်သွားတော့နိဗ္ဗာန်တိယုံနာဓမ္မတို့ရဲ့ဖြစ်ချုပ်ဖြစ်ကြုံကြီးကိုမြင်မှများတော့နိဗ္ဗာန်တိကြီးငွေသွား၏နိဗ္ဗာန်တိဝိရဇ္ဇတိဝိရာဂဝိမုစ္စတိဝိရာဂဝိမုစ္စတိဝိမုတ်တာသမိန်ဝိမုတ်တာမိတိညာနံဘောတိယုံနာဓမ္မသဘာဝတရားတွေရဲ့ဖြစ်ချုပ်ဖြစ်ကြုံကြီးကိုဇာတိမရဏဇာတိမရဏသိနေကြတဲ့ဖြစ်ပြဖြစ်ဖြစ်အစဉ်ကြီးကိုမြန်မာမြန်မာများသည့်အခါကျတော့နိဗ္ဗိဒတိညင်ငွေသွား၏နိဗ္ဗိဒာနိဗ္ဗိဒာတော်ညင်ငွေဆက်ဆုံးပြီရှိသောဝိရဇ္ဇတိမတွဲမတောင်မသာယာဝေဒနာပြကင်းလေတော့၏ဆဲစရာကိုမရှိတော့ဘူးတဲ့ဒါနဲ့တရားလည်းမရှိခုံမစရာလည်းမရှိမမောစရာလည်းမရှိခြင်းကံ့ညင်စရာလည်းမရှိနိုင်ခြင်းဝိရာဂမတွဲမတာမသားရတဲ့တဏှာပြခင်းနေသည်ဖြစ်သောကြောင့်ဝိမုတ်တမေတိတန်တရာဝုဒုက္ခအပေါင်းမှကျွပြပြီးလွတ်ပြပြီးဟူသောညာနာညာသည်ဟောတိဖြစ်ပါ၏အဲ့ဒီမှာယုံနာဓမ္မတို့ရဲ့ဖြစ်ချုပ်ကြီးကိုမြင်ပြီးတော့ရှုမှတ်နေတဲ့ပုဂ္ဂိုလ်ကညင်ငွေပြီးတော့ညင်ငွေတော့ကံ့ညင်မှုမရှိဘူးမမောမရှိဘူးတရားမရှိဘူးကုံမမမရှိဘူးစုံမဆရာလည်းမရှိစုံမဆရာမရှိတော့ဆွဲလန်းဆရာဆိုတဲ့တဏှာဥပါဒဏ်နဲ့ချုပ်သွားသည်တဏှာဥပါဒဏ်နဲ့ချုပ်သွားခြင်းဒီကလည်းအကြောင်းချုပ်ရင်းသည်ဖြစ်သောကြောင့်အေးငါဆိုတာတရားကင်းသွားတယ်ငါဆိုတာလည်းကင်းသားသည်ဖြစ်သောကြောင့်ငါစိတ်လည်းမရှိငါခန္ဓာလည်းမရှိငါဟာလည်းမရှိငါဥစ္စာလည်းမရှိခြင်းအဲ့တော့ငါချမ်းစီတယ်ငါပြောတယ်ငါပြုတယ်သင်္ခါရတွေချုပ်အဲ့ဒီသင်္ခါရချုပ်သွားပြီးပင်လည်းအကြောင်းရင်းချုပ်ရင်းနေပြတော့ကြောင့်အကျိုးဖြစ်တဲ့ဒုက္ခသစ္စာကိုသောခန္ဓာတွေချုပ်ရင်းလို့သွားသည်ခိနာဇာတိဝုတိတံမြမစရိယကတံကရဏီယနာပါရာဣဋ္ဌထာယပဇာနာတိခိနာဇာတိဘဝအတိ
ထထဖြစ်ပေါ်ဆိုတဲ့ထခာထခာဘဝတိဟူသောဇာတိဖြစ်မွန်သည်လေခိနာအစာတုံး၍ကုံဆုံးခဲ့လေသည်ဘုသိတမြတ်မစရိယမြတ်သောအကျဉ်းဟူသောများကိုလည်းဝုသိတံကျင့်သုံးခဲ့လေသည်ကရဏီယမေကိစ္စပြုဖွယ်ဟူသောများကိုလည်းကတံကိစ္စတုံးအောင်လုံးလုံးကြီးပြုခဲ့လေသည်အာမြတ်စွာဘုရားယန္တာငါးပါးလို့ရဲ့ပင်စဝဲကိငါးဥကိုဟောတဲ့တုံမှာမြတ်စွာဘုရားကကွန်တင်ညာမတေယန္တာလည်းဖြစ်တဲ့အခါဒီဂါထာကိုဥတ္တမကျူးရင်တာပါဒါကြောင့်သူတော်ကောင်းကြီးတို့အာထုံကြတယ်အာထုံကြတယ်ဆိုတာကိုယ်လည်းပဲဒီလမ်းစရာအတိုင်းအာထုံသွားရင်မုတ်ချအာဖို့တိုက်တဲ့အရာကြီးအာထားလိုက်တဲ့အရာကြီးဖြစ်တယ်။ဒါကြောင့်ကြိုးစားပြီးတော့ရှိရှိကသူတော်ကောင်းကြီးဒီလည်းပဲဒီလမ်းကိုလိုက်ပြီးတော့ဒီခရီးနဲ့ပဲအဆုံးသတ်ပြီးတော့တန်တရာကလွတ်ကြပါလေ။ဒါကြောင့်တို့ယောဂီတို့မိမ့်မယ်အဘေတန္တရာကြီးထဲမှာလည်းပဲပုထုဇဉ်ဘဝနဲ့တန္တရာကျင့်နေကြရမှာဆိုရင်အဘေတန္တရာဖြစ်တဲ့မရေခန္ဓာကိုမရောက်ပြီဘူးလားမရေခြင်းရှိတာကိုတော့မကြနိုင်ဘူးလားတရိစ္ဆာန်ကောမဖြစ်ခြင်းကြဘူးလားဖြစ်တာကိုမရောက်ခြင်းကြဘူးလားအတုတကယ်ဘုံကောမကြရောက်ခြင်းကြဘူးလားမကြခြင်းလည်းပဲမိမိသည်အပယ်၄ပါးကမလွတ်ခင်းသေးတဲ့မိမိမှာတရားဓမ္မအခန္ဓာတည်းမရှိခဲ့ဘူးဆိုရင်မရောက်နိုင်ဘူးလားအပယ်၄ပါးကလွတ်မြောက်ကြောင်းမိမိမှာတရားဓမ္မရထားပြီဆိုမှအပယ်တန်တရာအပယ်ခန္ဓာကလွတ်မှာဟုတ်လားဒီမင်းတို့တို့ရဲ့တရားတို့ရဲ့ခန္ဓာသည်ဒီတိုင်ရှိနေတဲ့တိတ္တနဲ့ခန္ဓာဟုတ်ရဲ့လားဟုတ်ပါဘူးငယ်ရကကြည်မယ်ကြည်ရကဟိုမယ်ဟိုရကနာမယ်နာရကသိမယ်ဟုတ်ရလားအဲ့ဒါခန္ဓာအစဉ်ပဲမဟုတ်လားမဟုတ်ပါဘူးမဟုတ်သေးရင်ဟိုဘုံမှာမနာသေးရင်မသေးသေးရင်သေပြီတော့ပြီးပါအောင်မလားပြီးပါပါဘုရားဇာတိလာမလေကံတင်ခါရအကြောင်းကြောင့်မိမိပြုလုပ်တဲ့ကံတရားအတိုင်းဘဝတွေသွားကြအောင်မှာပဲမဟုတ်လားအကြောင်းမကုန်ရင်ဘာဖြစ်မှာလဲအကျိုးဆိုတဲ့ဘဝခန္ဓာတွေမဆက်ကြရမှာမဟုတ်လားဆက်ပါပါဘုရားအကြောင်းနဲ့အကျိုးတရားတွေပဲမဟုတ်လားဆက်ပါပါဘုရားအကြောင်းမကုန်သေးရင်အကျိုးတရားတွေမဆက်ဘူးလားဆက်ပါပါဘုရားတရားထုတ်တဲ့ဆိုတော့အကြောင်းငိမ့်တဲ့တရားဗာငိမ့်တဲ့တရားလဲဆက်ပါပါဘုရားအကြောင်းချုပ်တဲ့တရားကိုကျင့်တာနော်ဆက်ပါပါဘုရားကောင်းပြီတဲ့တရားထုတ်တဲ့ဆိုတဲ့အခါပြစ္ဆုတ်ပါတက်တဲ့လေးထားလိုက်တဲ့အခါငါသူတော်ဘာတွေကဲဆိုင်ပြီးတော့ဓမ္မတွေဖြည့်ပြီးဓမ္မတွေပြတ်သွားတယ်ဆိုရင်လည်းငါဆိုတာရှိသေးရလားရှိပါဘူးခင်ဗျာငါမှမရှိတဲ့အခါငါဝစီကံလို့ပြောเสียရှိနိုင်ပါဦးမလားမရှိပါဘူးခင်ဗျာဓမ္မမြင်သွားတာကိုဓမ္မသိသွားတော့ဓမ္မရှိတာကိုမြင်သွားတဲ့အခါငါဆင်သွားတာကိုဟုတ်ရလားမှန်ပါဘူးခင်ဗျာအဲ့တော့ငါမှမရှိခဲ့တဲ့ငါကြံစီတာကိုလာပါဦးမလားမှန်ပါဘူးခင်ဗျာအဲ့တော့ငါကြံစီတယ်မလာဘူးဆိုတော့ငါမနောကံကိုဖြစ်ခွင့်ရှိသေးရလားမရှိပါဘူးခင်ဗျာငါပြုတယ်ဆိုတော့ကာယံကိုပေါ်ပါဦးမလားဘယ်နဲ့ကြောင့်မပေါ်လဲဆိုတော့ငါမှမရှိတာဘူးเนาะငါပြုတ်တဲ့ကံဆိုတာပေါ်ပါအောင်မလားပေါ်ပါဘူး။ဒါသမ ्या ပြုတ်တဲ့ကံသမ ्या ပဲခံမှာပေါ့။သမ ्या ပဲစံမှာပေါ့ဟုတ်ရဲ့လား။ကိုပြုတ်တဲ့ကံကိုပဲခံမှာပေါ့ကိုပဲစံမှာပေါ့ဟုတ်ရဲ့လား။အခုတော့ငါမှမရှိတဲ့ကံတက်တော့ငါစံစရာကောငါခံစရာကောရှိပါဦးမလားရှိပါဘူး။ဒါကြောင့်မရှိတာလဲအကြောင်းငင်းလို့ပဲမဟုတ်လား။အကြောင်းငင်းလဲဆိုတော့တခြားပြောတာလားငါပြုတ်သွားတာလားငါဆွဲချုပ်သွားတယ်เนาะအဲ့တော့ဆွဲလန်းတာကတဏှာလို့မဆိုဘူးလားတဏှာချုပ်သွားတယ်ဆိုတော့ ਨੇ တဏှာနိရောဓနိဗ္ဗာန်လို့မဆိုဘူးလားတဏှာချုပ်ရင်နိဗ္ဗာန်ပေါ့ဟုတ်ရလားအဲ့တော့ဆွဲကြလို့ဆွဲကြတာလားမသိလို့ဆွဲတာလားမသိမှုနဲ့တန်ត្រာရှည်ကြတာเนาะတန်ត្រာလဲတယ်ပြိဿသမုပ္ပါမပြတ်တယ်ဆိုတာအဝိဇ္ဇာကြောင့်ပေါ့ပါကြောင့်ပါလေအခုအဝိဇ္ဇာချုပ်အောင်အာထုံနေကြတာအမှန်မြင်အောင်အာထုံနေကြတာဟုတ်ရဲ့လားဝိဇ္ဇာညာမပေါ်ပေါ်အောင်အာထုံနေကြတာဟေ့ဒါကြောင့်ဝရိယမဆက်ရဘူးလား
ဆိုတာအတိတ်ကိုညွှန်ရင်လည်းအာယုံမှာနှစ်တဲ့ပြီးတော့တွေးတော့လို့ဆုံးနိုင်ပါမလားဆုံးနိုင်ပါဘူးရှေးဟောင်းနောက်ပြည့်တဲ့တွေးတော့နေမယ်ဆိုရင်အတိတ်အာယုံညွှန်သွားပြီနော်အာယုံညွှန်သွားပြီ
အနာဂတ်ကိုအာယုံလေးကိုညှို့ပြီးတော့စိတ်ကူးတွေရင်ပြီးတော့သွားမယ်ဆိုရင်တော့တော်ပါမလားတော်ပါဘူးခင်ဗျာအဲ့တော့လည်းပဲအချိန်နဲ့အချိန်အခါတင်နဲ့ပုံဆုံးပြီးတော့ဘာမှတန်ဖို့မရှိဘူးနော်အေးစိတ်ကူးရင်တာပဲရှိတယ်ဘာရင်တာလဲစိတ်ကူးရင်တာပဲရှိတာအေးဘုန်းကြီးတို့တစ်ပိုင်းမှာရှိတဲ့ထုံးပေါ်ဆိုတဲ့စိတ်မနှံ့တဲ့ပုဂ္ဂိုလ်ပေါ့လေဟိုအတက်ပိုင်းမှာအဲ့တော့ဘုန်းကြီးတို့တော့မမိခဲ့ပါဘူးရှိကမိခဲ့တဲ့ပုံစံကြီးပြောလို့ဘုန်းကြီးတို့လည်းမှတ်ထားတာမှတ်စရာလေးကောင်းလို့သူကဆိုရတဲ့ရာလူကြီးရဲ့သမီးကလည်းဒေါ်လာရင်နဲ့မှတ်လိုက်ရင်ပေါ့လေသူကကြိုက်တာဘူးနေလေးဘူးဘူးဘူးလာရင်လေငါယူလာရင်လာတာပဲသူမပြောနဲ့ထုံးပေါ်တည်တယ်ထုံးပေါ်တည်တယ်အဲ့လိုဆိုလဲဆိုပဲအဲ့တော့သူယူတယောက်ဟာသူ့စိတ်ကူးထဲမှာကျင်းနာပြီးတော့တပတ်သားကြိုက်နေတာဟုတ်ကောဟုတ်ရလားဟုတ်ပါဘူးဖြစ်တော့ပြတ်နိုင်ရလားပြတ်နိုင်ပါဘူးခင်ဗျာရောရရလားမရပါဘူးခင်ဗျာအေးသူယူတယောက်ထုံးပေါ်လည်းပဲသူ့စိတ်ကူးနဲ့သူအတိတ်ကိုအာယုံညို့ပြီးတော့တော်လကောက်အနာဂတ်ကိုအာယုံညို့ပြီးတော့တော်လကောက်ဒီမှာကြံစပြီးတွေးတော့ပြီးတော့ตายရနေတာပဲမဟုတ်လားနေကြီးကူကူလည်းကနေတာပဲမဟုတ်လားတချမ်းဆိုးနေတာပဲမဟုတ်လားအေးလာရင်ကိုမြင်ငယ်ဘူးတဲ့အတွက်ကြောင့်အတိတ်ကိုအာယုံညွတ်ဘူးလားညွတ်ပါဘူးခင်ဗျာလာရင်လေးကိုယူမယ်ဆိုတဲ့နဲ့အနာဂတ်ကိုအာယုံညွတ်ဘူးလားညွတ်ပါဘူးခင်ဗျာအတိတ်ကိုညွတ်လားအနာဂတ်ကိုညွတ်လားအဲ့တော့ပစ္စုပ္ပန်မှာသူစိတ်ရှိရဲ့လားရှိပါဘူးခင်ဗျာနှမို့ရဲ့ပစ္စုပ္ပန်မှာမထားရင်ထုံးပေါ်လို့ဖြစ်မှာဗျာဟုတ်ရဲ့လားဘယ်မှာထားဘယ်မှာထားရမှာလဲသစ္စာပါမှာစိတ်ထားနေရမှာတဘောအလုံးသူယူနေကြတဲ့ပဲဟုတ်ရဲ့လားအဲ့ဒါတွေးကြည့်တော့ထုံးပေါ်လို့ပဲတို့လည်းပဲဟုတ်ရဲ့လားအတိတ်ကိုရောက်သွားရဲ့စိတ်ကူးတွေရင်ပြီးတော့အဲ့ဒါမြင်ခဲ့မှုတွေတွေ့ခဲ့မှုတွေကြားခဲ့မှုတွေလိုက်ရင်ကိုတတိယနေတယ်ဟုတ်ရဲ့လားအဲ့တော့အနာဂတ်ကိုအာရုံပြည့်ထုံးပေါ်ကလိုက်ရင်နဲ့ပူပေါင်းမှာပေါ့သူဆိုတဲ့တစ်ချက်ကဟုတ်ရဲ့လားနေပူတာနဲ့လိုက်ရင်နဲ့ဘာမှမဆိုင်ဘူးဟုတ်ရဲ့လားနေလေဘူးဘူးဘူးလာရင်လေငါယူလာရင်လာတာဘယ်သူမှမပြောနဲ့ထုံးပေါ်တည်တယ်ထုံးပေါ်တည်တယ်ဒီလိုဆိုတဲ့ဆိုပဲအဲ့ဒါအဲမင်းတို့မတို့လည်းပြစ်စပ်ပါမထားရင်ထုံးပေါ်ဖြစ်မယ်ဟမ်ဘယ်လိုထားမှလဲစိတ်ကိုဒီတဲမှာနေပြီးတော့ထုံးပေါ်လို့ဖြစ်နေတဲ့ယောဂီတွေအများကြီးဟုတ်ရဲ့လားအတိတ်ကဘာမှပြေးနေဘူးလားပြေးစီနဲ့เนาะထုံးပေါ်လို့မလုပ်ကြနဲ့เนาะအနာဂတ်ကိုမရောက်တော့ဘူးလားမရောက်ပါဘူးအနာဂတ်ရောက်သွားတယ်ဆိုရင်စိတ်ကူးတွေမြင်ဘူးလားမမြင်ပါဘူးအနာဂတ်ရောက်သွားတယ်ဆိုရင်ပြစ္ဆုတ်ဘဝမှာစိတ်ရှိသေးလားမရှိပါဘူးပြစ္ဆုတ်ဘဝမှာစိတ်မရှိသည်ဖြစ်သောကြောင့်အနာဂတ်ကိုပြေးလိုက်အတိတ်ကိုပြေးလိုက်တော့ထုံးပေါ်လို့ဖြစ်သွားတာဘောဒီယောဂီကြီးကဟုတ်ရလားအဲ့ဒါကိုယ်ကိုယ်နဲ့ကိုယ်ဆုံးပါဟုတ်ရလားဥပမာနိုင်တာပါသောမလို့တော့မဖြစ်ကြပါစေနဲ့လို့ပဲဆုတောင်းရမှာပေါ့ဟုတ်လားအေးအေးဒါကြောင့်ခဲထားကြစို့ကြိုးစားပြီးတော့အားထုတ်ကြကဤဘဝဤခန္ဓာဇာသိမ့်ပြီးတော့ဘဝဒုက္ခတွေငြိမ်းတော့အလုတ်တို့ကြိုးစားမြင်အားထုတ်နိုင်ကြပါစေအားထုတ်ကြတဲ့အတိုင်းကိုစီကိုငါမဲ့ညာဘုညာတို့ပြန်မောက်ပြုတ်နိုင်ကြတော့သူတော်ကောင်းပြင်းများဖြစ်ကြပါစေ